ကဲဒီနေ့ကတော့ကျွန်တော်ဟိုတလောလုံးက first look လုပ်ပေးခဲ့တဲ့ first impression လုပ်ပေးခဲ့တဲ့ Infinix ရဲ့ Infinix Zero 34G ပေါ့နော်အဲ့ဒီကောင်ကိုဒီနေ့မှာ full review လုပ်ပေးမယ်first look video မကြည့်ရသေးဘူးဆိုလို့ရှိရင်တော့အဲ့ဒါကိုတစ်ချက်သွားကြည့်လိုက်ဖို့ကျွန်တော် recommend လုပ်ပေးခြင်းတယ်အဲ့ဒီမှာကျွန်တော်ပြောပြီးသားအကြောင်းအရာတွေကိုအများကြီးကျွန်တော်ဒီမှာပြန်ပြောပြမနေတော့ဘူးဒီနေ့ကဒီဖုန်းကိုသုံးရတဲ့ experience အကြောင်းကိုအဓိကထားပြောခြင်းတယ်ပြီးတော့ဒီ first impression မှာတော့ထည့်မပြောလိုက်ရတဲ့ information လေးတွေပေါ့နော်အဓိကအပြင်သူ့မှာသုံးထားတဲ့ SoC တွေသူ့မှာသုံးထားတဲ့ဈေးတွေအစားရှိစီပြန်ပါကဲပထမဦးဆုံး first impression မှာတော့ကျွန်တော်ထည့်မပြောလိုက်တဲ့အကြောင်းတစ်ခုကတော့သူ့ရဲ့ SoC သူက Helio G99 ကိုသုံးထားတာဒီနှစ်ပိုင်းမှာက Helio G99 ကိုသုံးထားတဲ့ဖုန်းတွေကိုမြန်မာနိုင်ငံကိုရောက်တာမနေမနှောပဲဆိုတော့သူ့ရဲ့ performance ကိုခံမှန်းမိကြလိမ့်မယ်လို့ထင်တယ်ပေါ့နော်သူကဟိုးရင်တစ်ခေတ်တုန်းက Snapdragon 680လို့ပဲလွန်ခဲ့တဲ့3-4နှစ်လောက်ကတည်းက TBH Labs ကိုကြည့်လာတာဆိုလို့ရှိရင်ဗာပြောတာလေးကိုခံမှန်းမိလိမ့်မယ်ပေါ့နော်ထားပါတော့သူ့ရဲ့ဒီ G99 ကြောင့်ဆက်ပြောအောင်သူ့ရဲ့ SoC က9သိန်းဝန်းကျင်လောက်မှာစတွေ့ရတယ်9သိန်းဝန်းကျင်10သိန်းဝန်းကျင်အဲ့လောက်ဖုန်းတွေအထိမှာသုံးတာတွေ့ရတယ်ပေါ့နော်ဆိုတော့9သိန်းလောက်ဖုန်းမှာ G99 ဆိုလို့ရှိရင်တော့ price to performance ကောင်းတယ်လို့ပြောလို့ရတယ်ဒီဖုန်းကကြတော့ RAM 8GB ROM 256GB ပေါ့နော်အဲ့ဒါဟိုမှာ6သိန်း9900သူ့ရဲ့ဈေးနဲ့သူ့ရဲ့ SoC နဲ့ကြည့်လိုက်လို့ရှိရင်သူက price to performance အသားပေးမဟုတ်ဘူးဒါပေမဲ့ကျွန်တော်ဒီကောင်ကိုသုံးရင်းနဲ့သတိထားမိလာတာဒီကောင်အစိုးရရဲ့ price to performance ကိုအသားပေးခြင်းနေတဲ့ဖုန်းမဟုတ်ဘူးသူက overall experience ကိုအသားပေးခြင်းတဲ့ဖုန်းအထူးသဖြင့်သူက day to day experience မှာပေါ်ပါနေတယ်ဆိုတဲ့ခံစားချက်ရတယ်အဲ့ဒီခံစားချက်ကတော်တော်လေးမိုက်တယ်ဒီဈေးမှာပုံမှန်ဒီလောက်ထိ sleek ဖြစ်တဲ့နော်ဟိုဒီလောက်ကင်လို့ကောင်းတဲ့ဒီလောက် premium ဆန်တဲ့ design တွေ build quality မရတာတော့သိကြတယ်ပြီးတော့ဒီကောင်မှာ IP54 water resistant လည်းပါမယ်ကျွန်တော် first impression မှာတော့ပြောခဲ့တဲ့အတိုင်းပဲပြန်ပြောပြမယ်ဆိုလို့ရှိရင်ဒီဖုန်းကိုတာမန်လူတက်လက်ထဲကိုထည့်ပေးလိုက်ဈေးဘယ်လောက်လဲလို့ခံမှန်းခိုင်းလိုက်ပေါ့နော်သူ့ရဲ့9စက္ကန့်ကနေ10စက္ကန့်အတွင်းမှာခံမှန်းတဲ့ဈေးကဒီဈေးတက်ပိုများလိမ့်မယ်ပုံမှန်ဒီဈေးဝန်းကျင်မှာဒီလိုမျိုး build quality မျိုးရလိမ့်မရှိဘူးဆိုတာကိုကျွန်တော်ပြောပြချင်တာဗျာ hardware ဘိုင်းမှာဒီ build quality တွေ design ဘိုင်းတွေကလွဲလို့ရှိရင်ဒီ SoC ကလွဲလို့ရှိရင်ပေါ့ကျန်တဲ့ဘိုင်းတွေအကုန်လုံးမှာဒီဈေးမှာတော်တော်လေးအားရစရာကောင်းတယ် display မှာဆိုလဲဒီကောင်ကခုံးရမယ်ဗျာနော် 1080p AMOLED အဲ့ဒါဥမာမှာ 120Hz peak brightness မှာ950 nits ပြီးတော့ and display fingerprint လည်းပါမယ် stereo speaker ပါမယ်နော်ဒီလိုမျိုး thin and light sleek ဖြစ်တဲ့ဖုန်းတစ်လုံးမျိုးမှာ stereo speaker ပါလိမ့်မရှိဘူးဒီကောင်က JBL နဲ့ပါမယ်အတန်းတော့တော်တော်ကျယ်တယ်ဒါပေမဲ့ဒီကောင်အတန်းအကျယ်ဆုံး setting မှာတော့နည်းနည်းလေးအတန်းဆိုးတယ် base တန်လေးနည်းနည်းနဲတယ်ဒီနေရာမှာသူတို့ physics ကို define မလုပ်နိုင်ဘူးပေါ့နော်ဘာပဲပြော stereo speaker မှာပါတာထက်ဆိုင်အများကြီးပိုကောင်းတယ်ဒီ Infinix Zero 34G မှာအပြင်ပိုင်း body အချိုးအစစ်တွေကလည်းပြည့်ရှိသလို plastic နဲ့တူတဲ့ခံစားချက်တနေရာမှမရှိဘူးအဲ့ဒါတော်တော်မိုက်တယ်ဒီဖုန်းကို performance သာဖယ်ကြည့်လိုက်မယ်ဆိုလို့ရှိရင် flagship တစ်လုံးလိုခံစားချက်မျိုးရတယ် Note 30 Pro မှာလိုမျိုး Infinix Note 30 Pro ကလိုမျိုးသာ wireless charging လေးသာပါလိုက်မယ်ဆိုရင်တကယ်မိုက်သွားမှာပေါ့နော်ဒါမဲ့လည်းဒီ body နဲ့ဒီဈေးနဲ့ wireless charging ရကျင်တာကြတော့နည်းနည်းသူတောင်းမှရမယ် Okay ဆိုတော့သူရဲ့ software ဘိုင်းဘက်ကိုဆက်မယ်ပေါ့နော် software ဘိုင်းမှာထူးထူးခြားခြားရေလို့ဗာပြောစရာရှိလဲဆိုလို့ရှိရင် Folex AI ဆိုတဲ့ AI assistant တွေပါတယ်သူတခြားသောပုံမှန် AI assistant တွေလိုပဲဒါပေမဲ့ဘာထူးခြားလဲဆိုဒီကောင်က ChatGPT base ChatGPT 3.5 ကိုသုံးထားတာဆိုတော့သူက large language model တွေကိုသုံးထားလိုက်တာဖြစ်တဲ့အတွက်ပုံမှန် assistant တွေထပ်ပို့ပြီးတော့ smart ဖြစ်တယ်သူက2မျိုး3မျိုးတစ်ခါတည်းခိုင်းလို့ရတယ်ဥပမာထားပါတော့ Siri တို့ဘာလို့ဆိုလို့ရှိရင်တစ်ခုပြီးတော့မှတစ်ခုခိုင်းလို့ရတယ်နည်းနည်းရှုပ်သွားရင်တော့တိုင်ပတ်သွားအောင်ပေါ့နော်ဒီကောင်ကနည်းနည်းပို့ပြီး smart ဖြစ်တယ်တခုသတိထားမှာ ChatGPT 4 မဟုတ်တဲ့အတွက်online ကနေပြီးတော့ data access ကတော့မရဘူးဆိုတော့ up to date တွေသိကျင်တယ်ဆိုလို့ရှိရင်တော့ Google search လုပ်လိုက်တာတော့ပိုကောင်းတယ်ပြောရရင်ဗျာ ChatGPT ကို hands free သုံးလို့ရသွားမယ်ပေါ့တခြား UI ပိုင်းအနေနဲ့ကကြီးကြီးမားမားအပြစ်ပြောစရာရလို့တော့မတွေ့ဘူးblue လေးတွေတော့နည်းနည်းများတယ်ဖြတ်ပြစ်လို့ကတော့ရတယ်တော်တော်များများပါနော်ပြီးတော့ဒီ setting တွေကအထားအတူလေးတွေပေါ့နော်အဲ့ဒါလေးတွေနည်းနည်းရှုပ်တယ်လိုချင်တာတခုရှိပြီဆိုလို့ရှိရင်ချက်ချင်းရှာလို့မရဘူးအဲ့လိုခံစားချက်မျိုးလေးရတယ် Okay ကင်မရာဘက်ဆက်မယ်ကင်မရာဘက်မှာဒီကောင်ကင်မရာ3လုံးပါတယ်ခက်တာကဒီကောင် telephoto camera လည်းမပါဘူး wide လည်းမပါဘူးတော်သေးတာကဒီကောင် main camera လေးကတော့ကောင်းကောင်းမွန်မွန်လေးရှိတယ်သူက108 megapixel f1.7 နဲ့ 1/1.67 inches sensor size ကိုသုံးထားတာဆိုတော့ပုံလေးတစ်ချက်ကြည့်လိုက်ပါနော်
သူရဲ့ processing ကအယောင်ဆူဆူအယောင်တောက်ဖက်ကိုသွားတယ်သူကအရန်ကြီးတဘာဝတော့မကြောက်ဘူးနည်းနည်းလေးတဘာဝလွန်တယ်လို့ပြောရမယ်ပြီးတော့ထူးထူးခြားခြားသူတို့ focus လုပ်ထားတာက main camera ထက် selfie camera ပေါ့နော် selfie camera မှာဒီကောင်က auto focus ပါတယ်လို့ 2K 30 fps ဗီဒီယိုတွေလည်းရိုက်လို့ရတယ်ဒီဈေးဝန်းကျင်တခြားဖုန်းတွေမှာက 1080p ပဲရိုက်လို့ရမယ်ပေါ့ဗျာပုံမှန်လေးပြောရမယ်ဆိုလို့ရှိရင်တော့ဒီကောင်က 2K 30မှာရိုက်လို့ရတာမှန်ပေမဲ့ကျွန်တော်ကတော့ 1080p mode ကိုပို့သဘောကျတယ်ဥပမာ tripod နဲ့တည်တည်ချာချာနာနာเนาะအလင်းရောင်ကောင်းကောင်းနဲ့ရိုက်တာမျိုးမဟုတ်ဘူးဆိုလို့ရှိရင် 2K 30 fps မှာ stabilization မရတာနဲ့ဘာညာနဲ့ဆိုတော့တိတ်မကာမိဘူးပြီးတော့အရှိဘက်ကဒီ dual slit flashlight ဆိုတာလေးကလည်းထင်တာထက်ပိုလင်းတယ်ဒါပေမဲ့ soft light တော့မရဘူးပေါ့အဲ့ဒီ dual slit flashlight ကလည်းပါတယ်လို့မပြောလို့ရှိရင်သိမှာမဟုတ်ဘူးအဲ့မှာအဲ့ကောင်လေးဖုန်းကပေါ့ပေါ့ပါပါလေးဆိုပေမဲ့ဒီကောင် battery ဘိုင်းမှာလည်းသေးမနေဘူး9000 mAh battery ပါတယ်အဲ့ဒါဟိုမှာ45 watt fast charging ရမယ်ပေါ့နော်ကျွန်တော်ကတော့ဒီဖုန်းကိုစမ်းသုံးကြည့်တဲ့အချိန်မှာအချိန်တော်တော်များများမှာ game မဆော့ဘူးဆိုတော့2ရက်လောက်ထိဒီကောင်ကောင်းကောင်းလေးအသုံးခံတယ်တခုတော့ရှိတယ်ကျွန်တော်ကဒီကောင်ကိုစမ်းသုံးကြည့်တာဆိုတာဟို internet သုံးလို့ရှိရင်ကျွန်တော်က wifi only သုံးတာ sim card ထည့်သုံးတာမဟုတ်ဘူးဆိုတော့ sim card နဲ့သုံးမယ် daily drive မယ်ဆိုလို့ရှိရင်တော့2ရက်အပြည့်အဝတော့ခံချင်မှခံလိမ့်မယ်ဆိုတော့ဗျာရှည်ရှည်ဝေးတွေမပြောနေပဲနဲ့ conclusion လေးပဲပြောရမယ်ဆိုလို့ရှိရင်ဒီဖုန်းကို game မဆော့တဲ့သူတိုင်းကို recommend ပေးလို့ရတယ်game အနေချင်းဆော့မယ်ဆိုတဲ့သူတွေအတွက်ကိုလည်း recommend တော့လုပ်လို့ရသေးတယ် G99 ကလည်းညံ့တဲ့အထဲမှာတော့မပါလာဘူးဒါပေမဲ့ processing power ကိုအဓိကလိုချင်တာဆိုလို့ရှိရင်တော့တခြားရွေးချယ်စရာတွေရှိတယ်ဒါပေမဲ့တော်တော်များများ price to performance ကောင်းတဲ့ဖုန်းတွေကတရုတ် China ROM လုံးတွေဖြစ်လို့ရှိတယ်ပေါ့နော်ဒီကောင်ကတော့ global ဖြစ်တဲ့အားသာချက်လေးရှိမယ်เนาะ seamless ပို့ဖြစ်မယ် warranty ဘာညာပိုကောင်းမယ်ဗျာဆိုတော့ခင်ဗျားတို့အနေနဲ့ရောဒီဖုန်းကိုဘယ်လိုမြင်လဲမြန်မာပြည်ဈေးကွက်နဲ့ကြိုက်တယ်လို့ထင်လားအထူးသဖြင့်ခင်ဗျားနဲ့ကြိုက်တယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့